အခန်း24တံဖိုးသီးမှာတံဖိုးရှိမယ်သိက္ခူတံဖိုးကြည့်တဲ့ပြည်ကျံဗဒမြလေးတစ်လုံးဟာလမ်းမကြီးတစ်ခုရပ်ပြီးဖုံတွေသွဲတွေကြားထဲမှာအယောင်လေးလဲနေပါတယ်ဒီဗဒမြရဲ့ယောင်ကိုဝန်ခနဲ့လက်ခတိုင်းမြင်နေရတဲ့ခွေးတကောင်ကခြေချောင်းလေးနဲ့ရက်ကြည့်လိုက်နားရှို့ကြည့်လိုက်ဟောင်းလိုက်နဲ့သူ့သဘောတိုင်းစူးစမ်းကြည့်တော့ပေါ့ဒါကိုမြင်နေရတဲ့ရေခဲချောင်းရောက်တဲ့ကောင်လေးကဘာများဖြစ်မလဲဆိုပြီးတွားကြည့်တော့အယောင်ဝဲနေတဲ့ဗဒမြကိုတွေ့တာပေါ့ဒါပေမဲ့သူကဒီဗဒမြလေးကိုအရန်လှတဲ့ကြောင်းနီလေးတဲ့ဒုံလုံးပဲထင်တယ်ဒါနဲ့သူကကောက်ယူလိုက်တယ်ဒီအချိန်မှာလက်သမားလေးတယောက်ရောက်လာတယ်ရေခဲချောင်းတဲ့လေးကိုမင်းလက်ထက်ကဘာလေးလဲလို့မေးတယ်နီယောင်ကြောက်တိုးလေးတဲ့ဒုံဘာလို့ပြန်ဖြေတယ်လက်သမားလေးကယူကြည့်ပြီးငါ့ကိုဒါလေးရောက်မလားမင်းကငါရောက်ပေးမယ်ပဲလို့လဲလို့မေးတော့ရေခဲချောင်းတယ်လေးကသူတနေ့လုံးပင်ပင်ပန်းပန်းရောက်မှဒီလုံမြန်တာရောက်မယ်ပေါ့ဒါနဲ့ပဲလက်သမားလေးကဝယ်ယူလိုက်တယ်သူကဒါကိုတန်ဖိုးရှိတယ်ပြည်ချံဗဒမြမှမသိဘူးသူထင်တာကြောက်နေတယ်လို့ပေါ့ဒါနဲ့သူကကြောက်ပွဲစားကြီးတယောက်စီသွားပြတယ်ကြောက်ပွဲစားကြီးကဒီကြောက်ကိုမြင်မြင်ချင်းဗဒမြမှသိလိုက်တယ်ဗဒမြရဲ့ရည်သွေးနဲ့တံဖိုးကိုပါကယ်ဖြတ်လိုက်တယ်။ဒါနဲ့ကဲတဲ့ငယ်မင်းဘလောက်လှုပ်ချင်တယ်လဲလို့လက်သမားလေးကိုမေးတယ်။လက်သမားလေးကသူ့တနေကိုလို့မှလက်ခ3000ကျော်လောက်ရတယ်ဆိုတော့9000ကျော်လောက်ဆိုခင်ဗျဝန်နေမလားလို့မေးတယ်။ဒါနဲ့ကျပွဲစားကြီးကချက်ချင်းပဲဝယ်ယူလိုက်တယ်ဆိုပါတော့ကျပွဲစားကြီးလက်ထက်ရောက်သွားတာနဲ့ကြောင်းနီလို့သတ်မှတ်ခံထားရတဲ့အရာဟာတံဖိုးရှိတဲ့ဗဒမြကြီးဖြစ်သွားပါတယ်ဒီဗဒမြကြီးကိုကျပွဲစားကြီးကသိန်း90နဲ့နိုင်ငံခြားသားတယောက်ကိုရောင်းချလိုက်ပါတယ်အဲ့ဒီနိုင်ငံခြားသားကြီးကဒီပြည်တံဗဒမြကြီးကိုသူ့နိုင်ငံမှာဒေါ်လာ5000နဲ့ပြန်လဲရောင်းချလိုက်တယ်တဲ့ဒါဆိုရင်ဒီဗဒမြကြီးရဲ့တကယ်တံဖိုးကဘယ်လောက်ရှိပါသလဲပြည်တံဗဒမြဆိုတဲ့အတိုင်းဖုန်နဲ့ကထိုက်တန်ပြီးသားပါသူရဲ့တံဖိုးကိုတိကျပြီးတံဖိုးထားတဲ့သူရဲ့လက်ထက်ရောက်လေတံဖိုးတက်လီပါပဲတကယ်တော့တံဖိုးရှိတယ်ဆိုတာတံဖိုးသိမှပါတံဖိုးကိုသိမြင်မှလည်းတံဖိုးရှိမှဖြစ်ပါတယ်ဒါဟာအမှန်တရားပါပဲအဖို့နဲ့ကထိုက်တန်တဲ့ပြည်တံဗဒမြကြီးဖြစ်ပါစေတံဖိုးမသိတဲ့သူရဲ့လက်ထက်ရောက်နေရင်တံဖိုးမရှိပါဘူး900လောက်ပဲတံဖိုးသိရင်900ပဲတံဖိုးရှိမယ်ဒေါ်လာ5000လောက်တန်ဖိုးကိုသိရင်ဒေါ်လာ5000တန်မှာပါပဲ။ဒါကြောင့်ငကုတ်ကတဲ့ကတန်ဖိုးရှိတဲ့အရာဖြစ်နေပါစေ။တန်ဖိုးမသိရင်တန်ဖိုးမထတာကြပါဘူး။ဘယ်အရာမဆိုသူ့နေရာနဲ့သူတန်ဖိုးကိုသိရှိကြပါတယ်။ရှိလဲရှိနေကြပြီးသားပါ။ဒီကရည်ကြီးတာကအဲ့ဒီတန်ဖိုးကိုသိမြင်နိုင်ဖို့ပါပဲ။တန်ဖိုးကိုမြင်နိုင်မှတံဖိုးထားတတ်မှာပါမိမိရဲ့တံဖိုးလူတိုင်းဟာကိုယ်တံဖိုးကိုကိုသိမြင်နိုင်ရပါမယ်ကိုယ်တံဖိုးကိုအရင်ဆုံးသတ်မှတ်လာကကိုကိုတိုင်ပဲဖြစ်ပြီးနောက်မှတခြားသူတွေကသတ်မှတ်ကြတာဖြစ်ပါတယ်မိမိရဲ့တံဖိုးကိုမိမိသိမြင်နိုင်မှာမိမိကိုယ်ကိုတံဖိုးထားမှာပါကိုတံဖိုးမထားတတ်သူတွေဟာဘယ်သူ့ကိုမှလည်းတံဖိုးထားတတ်မှာမဟုတ်ပါဘူးလူတယောက်ဟာကိုချစ်တဲ့ဆိုရင်ကိုတံဖိုးထားရမှာပါလူတယောက်ဟာသူ့ကိုယ်သူငါဟာဘာကမှမဟုတ်ပါဘူးငါဟာဘာတံဖိုးမှမရှိပါလားငါဘာမှလည်းလုံးနိုင်မှာမဟုတ်ပါဘူးလို့ပြောနေတာဟာသူ့တံဖိုးကိုသူသတ်မှတ်နေတာပါပဲတကယ်လို့ကိုကအောင်မြင်ချင်တဲ့ဆိုရင်ကိုဘွားတံဖိုးကိုကိုတိုင်သိမြင်ပြီးတံဖိုးတန်းအောင်ဖိုးတန်တဲ့လူသားတယောက်ဖြစ်အောင်ကြိုးပမ်းသက်ပါတယ်ဘဝရဲ့တံဖိုးအခုလက်ရှိကိုရထားတဲ့ဘဝဟာဘလောက်တံဖိုးရှိတယ်ဆိုတာကိုလည်းမြင်တတ်ရပါမယ်ဘဝရဲ့တံဖိုးကိုမသိမြင်သူတွေဟာသူရရှိထားတဲ့ဘဝကိုတံဖိုးမထားတတ်ကြပါဘူးဒါကြောင့်လည်းသူတို့တွေဟာဘဝကိုဖြစ်တယ်လို့ပဲဖြတ်သန်းနေကြပါတယ်အောင်မြင်တဲ့ဘဝပျော်ရွှင်တဲ့ဘဝတစ်ခုဖြစ်အဖန်ဒီမတိဆောက်ကြပဲဘဝတစ်ခုကိုတံဖိုးမဲစွာကိုယ်ဆိုသွားတတ်ကြပါတယ်
ဘောအောင်မြင်မှုတွေကိုလူလောသူတဲဟာဘောကိုတံဖိုးထားတရပါမယ်တကယ်တော့ဘောဆိုတာခြေတွေနဲ့ဖွဲ့စည်းတိဆောက်ထားတာပါဒီတော့ဘောကိုတံဖိုးထားရင်ခြေကိုလည်းတံဖိုးထားတရပါမယ်အခြေရဲ့တံဖိုးအခြေရဲ့တံဖိုးကိုသိမှအခြေတိုင်းကိုတံဖိုးရှိအောင်တိုးချကြမှာပါအခြေရတံဖိုးကိုမသိသူဟာအခြေပြုတ်တတ်သူတွေပါပဲအချိန်ကိုအလဟာသာဖြုန်တီးနေသူဟာသူ့ဘဝသူ့သက်ကိုသူဖြုန်တီးနေတာပါပဲအချိန်ဟာအသက်ပါပဲအချိန်ဟာဘဝပါပဲအချိန်ဟာတံဖိုးမဖျားနိုင်တဲ့ဘဝရဲ့ယသနာတစ်ခုပါပဲဒါကြောင့်ကိုဘဝကိုတံဖိုးထားပြီးဒုတ်တက်အောင်မြင်လူသူတိုင်းဟာခြေကိုကျိုးရှိရှိတို့ချတတ်ပါတယ်ပညာရှင်ကြီးဘင်ဂျမင်းဖရန်ကင်ကသင်သက်ကိုသင်ချစ်ပါသလားသင်ဘဝကိုသင်ချင်းများနိုးပါသလားချစ်လင်ရဲ့အခြေကိုတံဖိုးထားပါအဲ့လကားဖြူတိမပစ်ပါနဲ့ဘယ်ကြောင့်ဆိုတော့အခြေဟာသင်သက်ဖြစ်နေလို့ပါလို့တတိပေးခဲ့ဖူးပါတယ်မိမိရဲ့တံဖိုးကိုမသိသူဘဝရဲ့တံဖိုးကိုမသိသူမိမိအခြေရဲ့တံဖိုးကိုမသိသူဟာမိမိရဲ့အောင်မြင်မှုမိမိရဲ့ကိုယ်စွမ်းကိုယ်စမိမိရဲ့ဘဝတိုးတက်မှုတွေကိုသာမကမိမိရဲ့တဘွားလုံးကိုဖြစ်ရှိပေးနေသူမိမိကိုယ်ကိုအရှင်လန့်လန့်သိအောင်သတ်နေသူဖြစ်ပါတယ်လို့ဆိုချင်ပါတယ်အရာအလုံးရဲ့တန်ဖိုးကိုသိအောင်လုပ်ပါတန်ဖိုးသိမှတန်ဖိုးရှိမယ်ကိုပံဝှချင်မှရှိသမျှအရာဝတ္ထုတွေသက်ရှိတွေအလုံးရဲ့တန်ဖိုးကိုသိမြင်နိုင်အောင်ကြိုးစားနေသူဟာဘဝမှာအောင်မြင်မှုတွေအမှန်ကန်ရရှိနိုင်ပါတယ်သက်ရှိခြင်းရင်ကျမ်းမာရေးကိုတန်ဖိုးထားရမယ်ကျမ်းမာရေးရဲ့တံဖိုးကိုမကျမ်းမာတော်မှသာသိမြင်ကြတာများပါတယ်။ကျမ်းမာသာဆွမ်းနေကြတဲ့ကကျမ်းမာရေးရဲ့တံဖိုးကိုသိမှကျမ်းမာသူတရားဖြစ်လာမှာပေါ့။မိမိပံဝန်းကျင်မှာရှိနေတဲ့မိတ်ဆွေတငယ်ချင်းပေါင်သင်းတွေရဲ့တံဖိုးကိုလည်းသိမြင်ရပါလိမ့်မယ်။သူတို့တွေကိုလည်းတံဖိုးထားပါ။မိမိရဲ့မိဘနဲ့ဆွေမျိုးသက်ဝဲတွေရဲ့တံဖိုးကိုသိမြင်ပါ။သူတို့ကိုလည်းတံဖိုးထားနိုင်အောင်ကြိုးစားပါမိမိချစ်သူခင်သူအားလုံးကိုတံဖိုးထားပါသူတို့တွေကလည်းသင်ကိုပြန်ပြီးတံဖိုးထားကြပါလိမ့်မယ်သင်ရဲ့တံဖိုးကိုလည်းသူတို့သိမြင်လာပါလိမ့်မယ်မိမိလိုကင်နေတဲ့လက်ရှိအလို့အကိုင်းသင်မွေကြောင့်လို့တွေရဲ့တံဖိုးကိုလည်းသိအောင်လုပ်ပါလို့ကိုလည်းတံဖိုးထားပါမိမိအလို့ကိုမိမိတံဖိုးထားလို့ဆောင်သူဟာထူးချွန်အောင်မြင်တဲ့သူတွေဖြစ်လာကြပါတယ်အလို့ကိုချစ်ပါတံဖိုးထားပါသိပညာဟာရည်ကြီးပါတယ်။ရရတဲ့ရဲ့တံဖိုးကိုသိမြင်နေတဲ့ဉာဏ်ပညာရှိအောင်အားထုတ်ပါ။ပညာရဲ့တံဖိုးကိုလေးလေးနက်နက်သိမြင်ရပါလိမ့်မယ်။လေးလာပါ၊သင်ယူပါ။စာအုပ်စာပေများများဖတ်ရှုပါ။စာပေရဲ့တံဖိုးစာပေရဲ့အကျိုးကျေးဇူးတွေကိုသိမြင်မှစာပေပေါ်မှာတံဖိုးထားတတ်လာပါလိမ့်မယ်။စာပေကိုတံဖိုးထားရင်စာပေကလည်းသက်ကိုတံဖိုးထားပြီးစိတ်မှနဲ့သိပညာတွေကိုပြန်လဲကျေစုဆပ်ပါလိမ့်မယ်ရည်ကြီးတာကလောကမှာရှိသမျှရရတဲ့ရဲ့တံဖိုးကိုသိမြင်နိုင်တဲ့ဉာဏ်ရှိဖို့လိုပါတယ်တံဖိုးသိမှတံဖိုးရှိမှပါတံဖိုးသိမှဖိုးတံမှာပါတံဖိုးသိမှတံဖိုးထားမှာပါဒါကြောင့်တံဖိုးသိအောင်ကြိုးစားအားထုတ်ရင်လူမှုရေးစီးပွားရေးနိုင်ငံရေးဘာသာရေးအခြေခြေစတဲ့နယ်ပယ်သီးသီးမှာအောင်မြင်တိုးတက်သူတွေဖြစ်နေကြပါစေလို့ဆူတောင်းပေးလိုက်ပါတယ်